ဒီဥဆောင်နေတူကတော့အပြည့်ပြင်းဆုံးတေယောဆောင်ချက်တွေနဲ့အတူကြာစကောင်းနေမှာအပြည့်ပြင်းဆုံးအကောင်းဆုံးတေယောဆောင်ပြနိုင်ခဲ့တဲ့အတွက်ကြောင့်မို့လို့ပရိသတ်တွေရဲ့အားပေးမှုတွေကိုအခိုင်အမာပြုဝါရရှိထားရသူဖြစ်ပါရဲ့ရှင် ဒီဥဆောင်နေတူကတော့အခုလိုချိန်ကာလများမှာဆိုရင်တော့အနုပညာလုံများကိုရနာထားပြီးတာယာရဲ့မိသားစုဘဝလေးကိုအေးချမ်းချမ်းတသားရဖြတ်တန်းနေတာဖြစ်ပါတယ်အခုတစ်ခါမှာဆိုရင်တေယောဆောင်နေတူကချက်စနီလေးပွဲယူရုံကအမှတ်တရတက်ပုံလေးတွေကိုအခုလိုပဲပြန်လဲချပြလာခဲ့ပါတယ်ရှင်သူရဲ့ YouTube အကောင့်မှာရေးသားဖော်ပြထားတာကိုနားဆင်ရပရိသတ်တွေအတွက်ပြန်လဲမျှဝေပေးလိုက်ပါတယ်